ရင်ကျဲမှုအမွေပကံမည်ဗုဒ္ဓဘာသာသည်လူအပေါင်းတို့၏လောကီအကျိုးလောကုတ္တရာအကျိုးများကိုဖြစ်ပေါ်ပေါက်ပွားစေသည်သာမကပဲကမ္ဘာလောက၏စပင်းရင်ကျဲမှုအနုပညာစသောနယ်ပယ်အသေးသေးအတွင်လည်းပြော၍မပြနိုင်လောက်အောင်ပင်အကျိုးပြုခဲ့သည်အကျိုးပြုစေဖြစ်သည်အကျိုးပြုနေလိုက်အောင်မည်ဖျားဟောနိကင်ငါရဲ့ပိဋကတ်တော်များနှင့်အတူတကားကမ္ဘာနိုင်ငံအသေးသေးတွင်ခေအဆက်ဆက်ကစပြီးဂေတာထုတ်ဝေဖြန့်ဖြူးနေကြသောဗုဒ္ဓစာပေဗုဒ္ဓကျမ်းစာများသည်ဗုဒ္ဓဘာသာကကမ္ဘာစာပေလောကအတွေ့ပြုလုပ်ဆောင်ရွက်သောအကျိုးပြုလုပ်ငန်းကြီးဖြစ်သည်။အနုပညာနည်း၌ဗုဒ္ဓဘာသာ၏အကျိုးပြုချက်သည်လည်းပြောမကုန်ရေးမကုန်နိုင်လောက်အောင်ပင်ကြီးကျယ်များပြားလာသည်။အနုပညာသမိုင်း၌အနုပညာလက်ရာများစတဲ့ပေါ်ပေါက်လာပြီးနောက်အနုပညာလက်ရာများ၏အစစ်တဆင်ပြီးတဆင်တိုးတက်လာသောအချိန်နောက်ကစပြီးကမ္ဘာအနုပညာလောက၌ဗုဒ္ဓအနုပညာလက်ရာများပေါ်ပေါက်လာခဲ့သည်အိန္ဒိယနိုင်ငံ၌အာတောကဘယမေတရားကြီးလက်ထက်လောက်ကစ၍ဇေဒီပထိုးများကိုတဲ့ခြင်းနှင့်ဗုဒ္ဓအနုပညာလက်ရာများကိုဖန်တီးခြင်းများပေါ်ပေါက်လာခဲ့သည်900စုနှင့်ဂန္ဓာယအနုပညာတခေတ်စန်းချိန်၌ကဂန္ဓာယဗုဒ္ဓအနုပညာလက်ရာများအံ့ဩဖွယ်ကောင်းလာအောင်ပင်ထွန်းကားပြန့်ပွားခဲ့သည်ထို့နောက်ယခုဘုံဘေမျိုးနှင့်မိုင်30လောက်အကွာတွင်ရှိသောဂနေဟရီလိုင်ကူနာရှိသည့်ဗုဒ္ဓအနုပညာလက်ရာများသည့်၎င်းအာဇန်တာနှင့်အေလိုယာလိုင်ကူများ၌ရှိသောဗုဒ္ဓအနုပညာလက်ရာများသည့်၎င်းကမ္ဘာအနုပညာတန်နမူနာများအဖြစ်တည်ရှိနေပေသည်ထိုင်းနိုင်ငံအယုဒ္ဓယာ၌ရှိသောဗုဒ္ဓအနုပညာဇေဒီပထိုးများနှင့်နတ်ထုံပထုံးဇေဒီပထိုးဗုဒ္ဓအနုပညာလက်ရာများသည့်၎င်းကမ္ဘောဒီးယားရှိအန်ကောဝက်တီ၎င်းဂျပန်ရှိဘိုရိုဘူရိုတီ၎င်းကမ္ဘာအနုပညာလောက၌ကြီးမားသောအခမ်းကဏ္ဍကပါဝင်နေသောဗုဒ္ဓအနုပညာများဖြစ်သည်မြန်မာနိုင်ငံကလည်းဗုဒ္ဓအနုပညာဖန်တီးမှုနှင့်ပတ်သက်၍ကမ္ဘာအနုပညာလောကတွင်တခမ်းတကဏ္ဍကပါဝင်နေသည်မြန်မာနိုင်ငံဗုဒ္ဓအနုပညာ၏ဗဟုဌာနမှပကံဖြစ်သည်ပကံတွင်ယခုထက်တိုင်ဇေဒီပထိုးများ၊ဗကြီ၊ဗဘု၊ပန်တော်၊ပန်တမော၊ကျောက်ဆက်လက်ရာ၊ဘိတုကလက်ရာအစရှိသောဗုဒ္ဓအနုပညာလက်ရာများသည်မြမရင်ကျေးမှုအမွေနှင့်အဖြစ်အနုပညာတန်မိုးကိုညံ့နိုးသူများအားဆွဲဆောင်လျက်ရှိနေသည်။တို့ရာတွင်ပကံ၌ရှိသောမြမရင်ကျေးမှုအနုပညာအမွေနှင့်များကိုညံ့နိုးသူများသည်ပကံကိုမရောက်ဖဲနှင့်ကြည့်ရှုလည်လာခြင်းပြုလုပ်ဖို့မလွယ်ကူပေ။ပကံရည်ကြီးမှုနှင့်အနုပညာကိုစိတ်ပါဝင်စားသူများအတွက်၎င်း။ပကံဖျားပထိုးများကိုဖုံးမြော်ကြော့လိုသူများအတွက်၎င်း။ရည်ကြီးမှုဝင်ကြီးဌာနမှအမျိုးသားပြတိုက်တွင်ရည်ကြီးမှုအမွေပကံမြေပြပွဲကျင်းပပြုလုပ်လျက်ရှိသည်။ကျင်းပပွဲ၌ပကံမြေပေါ်တွင်ရှိနေသောဖျားပထိုးများနှင့်ပကြီးပဘုပန်တော်ပန်တမောကျောက်ဆက်လက်ရာအစရှိသောမြမရည်ကြီးမှုအမွေအနှစ်ပကံရည်ကြီးမှုအမွေအနှစ်များ၏ပုံတို့များကိုစုံလင်စွာပြထားသည်ပကံခီးသည်များသည်ပင်ယခုလောက်စုံလင်သောပကံ၏ဗုဒ္ဓအနုပညာလက်ရာများကိုတထိုင်နှင့်တစ်ချိန်နှင့်ကြည့်ရှုလေ့လာခွင့်ရလိမ့်မည်မဟုတ်ပေရင်းပြပွဲ၌ပြထားသောအထူးခြားဆုံးဗုဒ္ဓအနုပညာလက်ရာမှာလောကေတိ2900ကျော်ကမြမပကြီးပညာရှင်ရေးဆွဲခဲ့သောအဝိပကြီးကားကြီးဖြစ်သည့်ယခုခေတ်တရုတ်ပြည်နှင့်ဂျပန်ပြည်တို့၌အဝိတွင်ပကြီးပုံများရေးဆွဲခြင်းပကြီးပုံပေါ်လာအောင်အဝိကိုရက်လောက်ခြင်းများကိုပျောက်ပျောက်မြောက်မြောက်ပြုလုပ်နိုင်စွမ်းရှိသည်ကိုတွေ့မြင်သိရှိရသည်ယခုရည်ကျဲမှုအမွေပကံမြေပြပွဲ၌ပြထားသောအဝိပကြီးကားသည်လောကေတိ2900ကျော်လောက်ပင်မြမပကြီးပညာရှင်များအဝိကိုပကြီးပုံဖော်နိုင်လောက်အောင်ပင်ရက်လောက်နိုင်ခြင်းသိရောင်ဆောင်သုံးပြီးပကြီးရေးဆွဲနိုင်ခြင်းတမိုင်းဖြစ်ရန်အမှန်ဤငင်းမရသောအထောက်အထားဖြစ်နေသည်ရင်းအဝဲပကြီးကားသည်2900ကျော်ခြေကြာလာခဲ့ပြီဖြစ်၍တွင်းမြင့်နေတော်လဲ
မူလဆေးရောင်အတိုင်းကြန့်ရှိနေသေးသည်ကိုတွေ့ရသည်ခြင်းအဝိပကြီးကားကိုတွေ့မြင်သိရှိလိလာကြည့်ရှုရုံများနှင့်ပင်ရည်ကြည်မှုအမွေပကံမြေပြပွဲတွားရချုံနေပြီဟုဆိုရပင်လည်းမည်ရည်ကြည်မှုအမွေပကံမြေဆိုတဲ့စာပိုင်ဒီနေရာမှာပြဆုံးပါပြီရှင်